post တွေနေတိုင်းတင်နေပေမဲ့မရောင်းရတာ post တင်ချိန်မှားနေလို့ဖြစ်နေပါတယ်လုပ်ငန်းရှင်တော်တော်များများက customer တွေဝယ်ခြင်းစိတ်အရှိဆုံးအချိန်နဲ့သူတို့စိတ်အပန်းဖြေဖို့ social media ကိုသုံးတဲ့အချိန်ဒီနှစ်ချိန်ကိုတေချာမသိဘဲနဲ့ post တွေအချိန်မှားပြီးတင်နေလို့မရောင်းရတာဖြစ်နိုင်ပါတယ်ကျွန်တော်တို့ marketing လုပ်တဲ့နေရာမှာ posting time and contract metrics လို့ခေါ်တဲ့စိတ်ဝင်စားဖို့ကောင်းတဲ့အချက်လေးတစ်ချက်ရှိတယ်အဝတ်ထည်လုပ်ငန်းပဲဖြစ်ဖြစ်စားသောက်ကုန်လုပ်ငန်းပဲဖြစ်ဖြစ်ဘာပစ္စည်းပဲရောင်း social media မှာ post တင်တဲ့အခါမှာကြည့်တဲ့သူတွေဝယ်ခြင်းစိတ်အရှိဆုံးအချိန်ကိုတေချာစဉ်းစားပြီးတော့အချိန်ကိုက် post တင်ဖို့လိုတယ်ဆိုတဲ့အချက်ပါဥပမာအနေနဲ့ပြောရရင်ဗျာစနေတနင်္ဂနွေလိုနေ့မျိုးကလူတော်တော်များများစိတ်ပန်းဖြေဖို့ဒါမှမဟုတ်အနားယူဖို့အတွက် social media တွေကိုသုံးကြတာများတယ်အဲ့လိုနေမျိုးတွေမှာကိုက save post တွေတွားတင်မယ်ဆိုရင်ဝယ်ဖို့ထက်ကိုကြော်သွားနိုင်ကြီးကပိုများတယ်အဲ့လိုနေမျိုးမှာဘာလုပ်ရမှာလဲဆိုရင်ကိုယ့်လုပ်ငန်းနဲ့ပတ်သက်ပြီးတော့ entertain ဖြစ်စေမဲ့ video တွေ content တွေတင်တာမျိုးဘုံတူတရစေမဲ့အကြောင်းအရာတွေလူစိတ်ဝင်စားတဲ့အကြောင်းအရာတွေကိုတင်တာကဒီ post ကိုကြော်မသွားမဲ့အပြင်ကို page ထဲမှာရှိတဲ့တခြား post တွေကိုပါစိတ်ဝင်စားလို့ဝင်ကြည့်နိုင်ခြေအရင်များပါတယ်အဲ့တော့ဒီနေရာမှာမေးစရာရှိလာတာကအယောင် post တွေကိုဘယ်နေ့မှတင်ရမလဲဆိုတဲ့အချက်ပါကျွန်တော် personally အရာပြောရမယ်ဆိုရင်အယောင် post တွေကိုတောက်ကြနေလို့နေမျိုးမှာတင်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်ဘာကြောင့်လဲဆိုတော့ရုံးသမားတွေရှိမယ်ဒီနေ့စဉ်သူကအလုပ်သွားနေရတဲ့သူတွေရှိမယ်အဲ့တော့သူတို့ကဒီတောက်ကြလိုနေမျိုးမှာနောက်တစ်နေ့အားတဲ့နေ့ကျရင်ဘယ်သွားရမလဲဘာစားရမလဲဘယ်နေရာမှာဘာသွားဝယ်ရမလဲစသဖြင့်ဒါမျိုးတွေရှာနေတာတွေစဉ်းစားနေရမျိုးတွေအများကြီးရှိလိမ့်မယ်ကိုကသာတောက်ကြနေမှာသူတို့ရဲ့မျက်စိရှိကို save post အရောက်တင်ပေးနိုင်မယ်ဆိုရင်နောက်နေ့သူတို့အားရရက်မှာကိုယ်ဆိုင်ကိုကျင်းတေပေါက်ရောက်လာပါလိမ့်မယ်အခုကြည့်နေတဲ့လူချင်းမင်းတို့ကဘယ်နေ့မှာဘာ post တွေတင်နေလဲဆိုတာကိုဂုံးမှာပြောပြပေးခဲ့ကြပါဦးခင်ဗျာရပောင်း60ချဲလိုက်ရဲ့ day 4ဖြစ်ပါတယ်ကျွန်တော်တို့လင်းထပ်ပါနောက်ဗီဒီယိုဒီမှာပြန်တွေ့ပါမယ်